ကျွန်တော်တို့ဒီပြောတာတွေအမှန်တရားတော့အကောင့်အတွက်ပြောတယ်နော်အစိုးရပြောတာမဟုတ်အကြံဉာဏ်လည်းပေးတယ်တခါတခါလည်းကြိုက်တဲ့လူတွေရှိတယ်မကြိုက်တဲ့လူရှိတယ်တို့ဆိုလည်းအများအပြစ်ကတော့အမှန်တရားဆိုတော့ကြိုက်ကြတာပဲအခုဘာမှပြရဲ့အခြေအနေကိုကျွန်တော်ကြည့်ရတာဟိုးစပြီးတော့အာနာသိန်းမတိုင်ခင်ဟိုးတော့စုတို့ဘာလို့လက်ထက်တည်းကကျွန်တော်ပြောပြောနေတယ်ကျွန်တော်တို့ဒီတိုင်းပြည်ကိုပြန်ကောင်းအောင်လုပ်မယ်ဆိုလို့ရှိရင်စိတ်ထားကောင်းကောင်းတန်တန်ရှင်းရှင်းနဲ့လူမှုအတွက်ကြည့်ပြီးတော့လောက်တာအကောင်းဆုံးပဲနော်တော်စုလက်ဆက်မှာလည်းကောင်းတာလည်းရှိတယ်လို့မကောင်းတာလည်းရှိတယ်တခါဒီမြောင်းလိုင်းလက်ထက်မှာလည်းစပြီးတော့အာနာသိန်းနဲ့ကျွန်တော်ပြောတယ်လူမှုတို့သွားမပြည့်နဲ့မိမာတွေကလေးတွေပါတွေသွားမလုံနဲ့ဆာနာပြတာတော့မှတခါတဲ့လူမှုကိုအသေးချာကြည့်ရှုပြီးတော့သူတို့ကိုနေရာတရားပေးပြီးတော့ဆာနာပြခိုင်းဒီတိုက်လိုက်သမီးမှကျွေးလိုက်ဖြစ်နိုင်လို့ရှိရင်စေတနာကိုပြောတာပါနော်အခုကပြရတာနဲ့အချမ်းပန်းနဲ့သနတ်တွေပါရင်းနဲ့ချင်းချောက်အဲ့ဒီဟာတွေကတော်တော်ဟိုနိုင်ငံတကာအမြင်မှာရောပြည်တွင်းအမြင်မှာရောလူတွေရဲ့အပေါ်မှာရောတိတ်ပြီးရုပ်ဆိုးတာတွေဖြစ်သွားတယ်အခုဗမာနာကြီးသွားတယ်ဆိုတော့အာနာတိတ်ပြီးရတဲ့ခါတည်းလူလူရောကလေးရောပိုက်ထရကလေးပါမကြအဲ့လိုမျိုးတွေပြစ်ခဲ့တဲ့အတွက်ကြောင့်လူလူကစိတ်နာသွားပြီလူလူဆိုတာကအလုံးကိုလို့ပြောတာတန်90လုံးကစိတ်နာသွားတယ်နော်စိတ်နာသွားတဲ့အပေါ်မှာလည်းဒီ NUG တွေပေါ်ပေါက်လာတယ်လက်သုံးချောင်းတွေပေါ်ပေါက်လာတယ်နော် PDF တွေပါတွေပေါ်ပေါက်လာတယ်တခါတစ်ဖက်ကပြန်ကြည့်နေတိုင်းသားတွေကလည်းစိတ်နာလာပေါ့တဘောကယက်တီမှုကအိမ်ရထက်ကိုပို့ပြီးတော့ဘောင်းစီလို့မရတော့ဘူးဒီစစ်အစိုးရနဲ့တိုင်းသားတွေနဲ့ကတိုင်းသားတွေကမြင်ဟိုကခံရတာကြားလာပြီဒါအခုတစ်ခါကတော့ထင်းထင်းပေါ်ပေါ်ကြီးကိုဖြစ်တာနော်အခုနောက်ပိုင်းသလိုကြီးနဲ့လေရင်နဲ့ဘာရင်နဲ့ပြစ်တာခတ်တာတွေကလည်းအဲ့လိုပဲအဲ့တော့ဗမာပြည်ရဲ့အခြေအနေကကိုစိုးတဲ့ဆိုလာမယ်နော်ရှေ့ကောင်းမယ်လို့မမြင်ဘူးဆိုးတာပဲရှိမယ်ဘာလို့ဆိုအကြံပရန်းနီးနဲ့လှုပ်လေလေပို့ပြီးတော့နာကြီးမှုတွေများလာလေလေပို့ပြီးတော့ဒီ PDF တို့လက်သုံးချောင်းတို့နောက် NUG တို့ဘက်ကလူတွေကပါလေလေပဲဘာလို့ဆိုတိုင်တွယ်မှုတွေကတော်တော်လေးကိုမကောင်းအဲ့လိုမကောင်းတဲ့အတွက်ကြောင့်ကိုထက်ရစစ်သားတော်မှပြေးတယ်ဆိုစဉ်းစားကြည့်ပေါ့နော်ကိုအတွင်းကစစ်သားတွေအမှတခါလက်နဲ့ချပြီးတော့အကုန်လုံးတခါတဲ့လက်မြောက်တာတို့ဘာတို့ညာတို့ပေါ့ဗျာတခြားဘက်ကိုပါသွားတာတွေအဲ့လိုမျိုးဖြစ်လာတယ်တခါတိုင်းသားတွေရတဲ့ဒီ PDF တို့ဘာတို့ကလည်းတခါတဲ့ပေါင်းပြီးတော့ရှို့တိုးတိုးလာတယ်အဲ့ဒါတွေကိုကြည့်ချင်းအဖြစ် W လုပ်လဲဘာမှားယွင်းမှုလေရှိတယ်ဘယ်လိုပြန်ပြီးပြုတ်ပြင်းရမလဲနော်အဲ့ဒါကိုလုပ်ဖို့လိုတယ်ဒီလိုပဲအချမ်းနီးနဲ့သမယိုးချနီးနဲ့တခါတဲ့လေနေဒုတ်တွေဆက်တာလုပ်မယ်ဆိုရင်တော့ဒီတိုင်းပြည်ကဟိုပွဲပြဲဖို့ပဲရှိတော့တယ်ဟိုမကြသေးခင်ကလည်းကျွန်တော်ဗမာပြည်သွားပြီးတော့ကျွန်တော်ဟိုအဲ့ညင်ရရေးအပွဲလာပါတဲ့အဲပါလဲအဲ N East N ဘာ N ပါစီလဲမသိဘူးကျွန်တော်နော်သွားပြီးတော့ကျွန်တော်စကားပြောကြည့်ရင်ကျွန်တော်စကားပြောကြည့်တော့ကနော်ပြဿနာကဘာလဲဆိုတော့ကျွန်တော်တွေ့တယ်ဆိုတော့တိုင်းသားညင်ရရေးတိုင်းသားတွေကိုညင်ရရေးဖိတ်ခေါ်တဲ့ခါမှာမူတွေဘောင်းတွေနော်ဒါမျိုးတွေထားတာကျွန်တော်တွေ့ရတယ်နောက်ပြီးတော့ကျွန်တော်တွေ့ရတာကဘာလဲစကားပြောတဲ့လူက knowledge မရှိဘူးနော်စကားပြောကြည့်ရတဲ့လူတွေကတော့ဟိုက knowledge မရှိဘူးဆိုတော့ရှိတဲ့ knowledge ကတော့သူတို့ရဲ့အထင်အမြင်နဲ့ပေါ့ဒါပေမဲ့အများပေါင်းသိဆက်ဆံနိုင်ဖို့အရေးတွေ့ကြတော့သူတို့မှာအတွေ့အကြုံမရှိတာလည်းပါတယ် knowledge မရှိတာလည်းပါတာဒါကိုကျွန်တော်တွေ့ရတယ်အဲဒါကြောင့်မလို့ဟိုကပေါ့ဘလို့ပြောမယ်တွေ့ရတော့ကောင်းတာပေါ့နော်ပြောတာဆိုတာတွေကဒါပေမဲ့ဟိုမပေါင်းဆက်ဘူးလေပေါင်းဆက်လို့မရဘူးဘာလို့ပေါင်းဆက်လို့မရဘူးဆိုလို့ရှင်သူတို့ရဲ့အတွေ့အကြုံကတမျိုးကျွန်တော်တို့တိုင်းသားတွေရဲ့အတွေ့အကြုံကတမျိုးတိုင်းသားတွေကဘာမှဟိုးစာရှီရှီဝေးဝေးတကားပြောစရာမလိုဘူးနော်ကိုညီကိုလိုနော်ဟိုဟို equality အပေါ်မှာတခါတည်းကျွန်တော်တို့စကားပြောမယ်ကျွန်တော်တို့ရင်းနှီးနှီးဆက်ဆံမယ်ဘာညာသူတမျိုးပေါ့ဗျာနော်အခုကမဟုတ်ဘူးမူနဲ့ဘောင်နဲ့တခါတဲ့လုတ်တို့ရဲ့အရင်လုတ်ထားတဲ့ဟာမျိုးနဲ့ဆိုရင်တော့လုံးဝကိုကျွန်တော်ပေါင်းဆောက်လို့မရဘူးနော်အဲ့တော့တိုင်းသားတွေခေါင်းဆောင်တွေလာပြီးတော့အဖွဲ့တွေလာပြီးတော့တွေ့လဲအလကားပဲအရှိမာတော့ဟုတ်ကဲ့ဟုတ်ကဲ့နောက်မှာတော့ဘာမှဟိုကမရဘူး you don't win the crowd အဲ့ဒါကိုပြောနေတာနော် you don't win the crowd အဲ့တော့ယင်းနီနီဆက်ဆံပြီးတော့စကားပြောပြီးတော့နော်ဒီလာမော်လာနောက်ပြီးတော့တယောက်တယောက်နားလည်မှုတိုင်းသားတွေကဒီလိုမျိုးဟိုကယင်းကြီးလေးဆက်ဆံတာတို့နောက်ပြီးတော့ပြောတာဆိုတာတွေအဲ့ဒီမူတွေဘောင်တွေအဲ့ဒါတွေနဲ့လာမယ်ဆိုလို့ရှိရင်တော့တိုင်းသားတော်ဝေးဝေးနေတာကောင်းတယ်လာဖို့လည်းအကျိုးမရှိဘူးနောက်အရင်တော့လာတဲ့လူတွေကတော့တချို့တိုင်းသားတွေကလာတာတော့သူကရမလားဗာလိညာနေ
ကျွန်တော်တို့သွားတာရဖို့လဲစဉ်းစားတာမဟုတ်ကျွန်တော်တို့သွားအကြံဉာဏ်ပေးတာเนาะဒီလိုလုပ်သိနေဘာညာဒါပေမဲ့ဒါတော့မှနားမလည်ဘူးเนาะအားယုံထင်းကြောင်းထင်းဘာညိုးဘာအဲ့လိုမျိုးတွေကဒါတွေကြတော့ကျွန်တော်ထင်တယ်အာတကူတော့တော်တော်ကြီးကိုလွဲမားနေတယ်ပေါ့เนาะဟိုကအဲ့ NPC လို့ကျွန်တော်ခေါ်တာပေါ့เนาะအဲ့ဒါတွေနဲ့တွေ့ရတယ်လူကြီးတွေနဲ့အဲ့တော့ဒါကိုကျွန်တော်ရှေ့ရှားပြည့်ရှေ့လျှောက်ဟိုတိုင်းသားတွေနဲ့ဟိုဆက်လက်စကားပြောမယ်အခွင့်အရေးနဲ့စကားပြောမယ်ဆိုတော့ကျွန်တော်ထင်တယ်လမ်းတော့မရှိတော့ဘူးနောက်တစ်ခါအခုနိုင်ငံရေးစကားပြောမယ်တဲ့အရင်က KNU ခဏခဏတောင်းဆိုတဲ့နိုင်ငံရေးစကားပြောမလမ်းမဖွင့်အခုနောက်ပိုင်းမှာနိုင်ငံရေးစကားပြောမယ်ကျွန်တော်နိုင်ငံရေးစကားပြောစီးသမားနိုင်ငံရေးစကားပြောမယ်ဘာစကားပြောမှာလဲကျွန်တော်စဉ်းစားလို့မထိဘူးနော်နောက်ပြီးတော့ဒီဘက်ကလည်းနိုင်ငံရေးအမေရိကန်တိုင်းသားတွေအနေနဲ့သွားတာအမျိုးသားကြီးကိုပြောနေတာနော်ကို့အမျိုးသားနေမြေဒီမှာအာတန်တူဆက်ဆံတာတွေကိုအမျိုးသားတွေရဲ့ဟွာကိုပိုင်အုပ်ချုပ်ခွင့်ဒါတွေကမလုပ်ဖဲနဲ့เนาะအချိန်နေဆွဲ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 လာပြီးခုနောက်ပိုင်းကတော့တော်တော်လေးကိုနောက်ကျသွားပြီရှင်းရှင်းပြောလို့ရှိလို့ရှိရင်လာတဲ့တိုင်းသားတွေကယုံတော့မှာမဟုတ်ဘူးအဲ့လိုဖြစ်သွားပြီဆိုတော့အချိန်နေကကြည့်ရတာတော့ပိုဆိုးတာနောက်တစ်ခုကကျွန်တော်ဗာတွေ့လဲဆိုတော့ဗမာပြည်မှာကเนาะကျွန်တော်တို့ရွေးကောက်ပွဲလုပ်မယ်เนาะအူအစီရေးပဲစစ်နေပဲသူကစစ်နေပဲထိုးနေစစ်နေပဲအနိုင်ကျင့်နေတယ်စစ်နေပဲရန်ကားနေတယ်ဒါပေမဲ့နိုင်ငံရေးမပါလာဘူးနော်ဘုကျုံမင်းအောင်လာပြောတာကတော့တနေ့အတွင်းမှာဟွာပေါ့ဘယ်လိုပြောမလဲနနေ့အတွင်းမှာရွေးကောက်ပွဲလုပ်မယ်အခုနနေ့မကတော့၃နှစ်တောင်ကြောနေပြီနော်ဘာရွေးကောက်ပွဲမှမတွေ့ဘူးရှေ့ဆောက်လည်းမတွေ့ဘူးနော်တွေ့ဖို့လည်းအကြောင်းရှိဘူးရွေးကောက်ပွဲဆိုတာအမှန်တကယ်ကနိုင်ငံရေးတာပါမယ်ရွေးကောက်ပွဲလုပ်မယ်တိုင်းသားဒေသတွေမှာဘာရော by the people for the people သွားမယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်ထင်တယ်ဒီနိုင်ငံရေးအနေနဲ့အများကြီးအထောက်အကူပြုနိုင်တယ်နော်တိုက်ပြီးအေးချမ်းဖို့စီလုံးညီညွတ်ဖို့ကအခုကနိုင်ငံရေးကမပါလာတော့စစ်ရေးကြီးပဲဆိုတော့မရဘူးသူကနော်တိုင်းပြည်ရဲ့ဒီရှေ့သွားဖို့ညီချမ်းရေးနောက်ပြီးတိုင်းသားတွေနဲ့ဆွေးနွေးဖို့ကလုံးဝမပြေလည်ဘူးဘာလို့နိုင်ငံရေးစီးရေးသမားစီးရေးနဲ့ပဲတွေးမှာပဲနော်အဲ့ဒါသူအနိုင်ကိုသူကတွေးမှာအမှန်တကယ်ကတိုင်းသားရင်းနဲ့ဆွေးနွေးရဆိုတာအနိုင်ကိုတွေးစရာမလိုဘူးငါတို့ဘလို့ဒန်းတူညီမြထားမလဲငါတို့ဘလို့လုပ်ပြီးတော့စိတ်ထားစီစဉ်နဲ့စိတ်ရင်းနဲ့စကားပြောမလဲနော်အဲ့လိုမဟုတ်ဘဲနဲ့တခါတည်းမူနဲ့ဘောင်နဲ့တခါစစ်ဖနာအမှာအကုန်လုံးလာဝင်ရမယ်ဆိုရင်တော့ဘယ်တိုင်းသားမှမလာဘူးအဲ့ဒါကျွန်တော်ပြောရတယ်ဒါအကြံဉာဏ်ပေးနေတာတော့ကျွန်တော်ကိုယ်တိုင်တွေ့ကြလို့ကျွန်တော်ပြောနေတာနော်အဲ့တော့ကြောက်လို့တိုင်းသားညီကိုတွေကဒီကနေ့လုံးဝခင်ဗျားတို့အယုံကြည်မရှိဘူးဆိုတာဒါကိုပြောတာကျွန်တော်ပြောနေတာဒါပေမဲ့နိုင်ငံရေးနဲ့နှမားရေးကြတော့နိုင်ငံရေးနဲ့စကားပြောမယ်နောက်ပြီးတော့ရွေးကောက်ပွဲလုပ်မယ်တိုင်းသားဒီထဲမှာတိုင်းသားခေါင်းဆောင်တွေပေါ်ပေါက်လာမယ်နော်တိုင်းသားဟိုဟာပေါ့အတွက်လှုပ်တဲ့လူတွေပေါ်ပေါက်လာမယ်ဟိုဟာလုပ်မယ်ဆိုလို့ရှိရင်ခင်ဗျားတို့ဟိုဟာလုပ်မယ်ဆိုလို့ရှိရင်ဘယ်သူကခင်ဗျားတို့တနတ်နယ်လာပြင်မယ်ဘယ်သူကဘယ်တိုင်းသားဟောလို့မလဲမလုပ်ဘူးသူ့အိုပိုင်အုတ်ချုပ်ခွင်းနဲ့သူ့နေမျိုးသူ့ဒေတာအလိုက်သူတို့ရိုးရဒလေးတက်အလိုက်ဖွံ့ဖြိုးတိုးတက်မှုကိုသူတို့လုပ်မယ်ဆိုလို့ရှိရင်ဘယ်သူကမကျေနပ်စရာအကြောင်းရှိတယ်အခုအကြီးကဒီလိုမဟုတ်ဘဲနဲ့လှုပ်ချင်တာလှုပ်မကြခင်တင်ကနဲ့လောက်ကိုင်းမှာဖဲယုံဖာယုံနေတခါတည်းအဲ့တရုတ်တွေကိုပေးဝင်ပေးယုံပြီးတော့မှကြားရတာတရင်ရတော့တချို့စစ်ကောင်းဆောင်တွေမှာပါတယ်ပတ်ဆံယူတဲ့အထဲမှာနော်အစုပ်ပြကတေယုတ်ကပြန်တောင်းတယ်တေယုတ်ကတောင်းတယ်မပေးဘူးတေယုတ်တောင်းတော့မပေးတော့အခုအချိန်ညပို့ဆိုးလာတယ်နော်တေယုတ်ကတခါတည်းကဝင်ပြီးတော့ဖမ်းတဲ့အထိဖြစ်လာတယ်အဲဒါကြောင့်မလို့ဒီမော်လဒီဘက်မာတွေလည်းဒီလိုပဲမြောက်ဝတီတို့ဘာလို့မှဒါတွေဖြစ်လာမယ်နေရာတိုင်းမှာအဲတော့ဒီလူမိုက်တွေမွေးပြီးတော့မဟုတ်ကအခုအမှန်တကယ်ကနော်အစိုးရနေပြီးတော့ဟိုကជីပြီးတော့ဖြည့်ရှင်းရမယ်ជីပြီးတော့မကောင်းတာတွေကိုဖယ်ထုတ်ကောင်းတာကိုရွေးအခုကအာနာပိုင်းကိုကိုရဲရမိတော့ဒါတွေမှာပါတယ်ဆိုတော့အဲ့ဒါပြဿနာနောက်ပြီးတော့တရုတ်ကလှုပ်ခိုင်းတယ်ဒါပေမဲ့မလှုပ်ကြဘူးမလှုပ်ကြတော့အခုကခြေနဲ့ပို့ပို့ဆိုးလာတယ်အဲ့ဒါကကျွန်တော်တို့နိုင်ငံမှာကတခြားနိုင်ငံကိုလူစစ်ဖက်တာတော့ကျွန်တော်လုံးဝမကြိုက်ဘူးသို့တော့ကျွန်တော်တို့နိုင်ငံကဘာတွေလှုပ်နေမကောင်းတာတွေကိုဆက်မွေးထားမယ်နော်ဥမာဒီဟိုတို့မှာရွှေကုတ်ကိုတို့မှာဟောတခြားနေရာတွေမှာအားလုံးကဖဲယုံဖာယုံနေပြီ။ကောင်းနေတာတခုမှမရှိဘူး။ဒီလောက်တင်ရဇာတ်ပစ္စည်းများတဲ့နိုင်ငံဒီလောက်တော့မှဟိုလူတွေကစူးစားတာဟုတ်နော်စီးပွားရေးရောက်ကိုထုကိုထစူးစားတယ်ဒါပေမဲ့အခွင့်အရေးလည်းမပေးဘူး။အခွင့်အရေးလည်းမဖွင့်ပေးဘူး။ဒါမျိုးတွေကျွန်တော်တွေ့နေရတယ်။အဲဒါကြောင့်မလို့
ดูรู้มั้ยตาอีอ่ะဒီနိုင်ငံကြီးอ่ะရှစ်ဆက်ตั้วตั้วတာตั้วมั้ยဆိုတယောက်တယောက်แท้အုတ်ချုပ်မလားလုတ်ရှင်น่ะလုတ်မလားဘယ်လိုလုတ်ကြမလဲတယောက်แท้ရဲ့အတွေးခေါ်တယ်ပဲตั้วမလားအမှန်တကယ်နိုင်ငံတနိုင်ငံဆိုတော့ကအဖွဲ့စည်းနဲ့เนาะဟို collective leadership နဲ့ตั้วပါနိုင်ငံကြီးဆိုလဲနိုင်ငံကြီးစစ်ရေးဆိုလဲစစ်ရေးအခုကစစ်ရေးမှာ one man show နိုင်ငံကြီးလည်းမပါလာဘူးနောက်တကရေးကောက်ဖွဲ့ကော်မတီကလည်းညစ်ပါပြန်ပြီချင်းချင်းပြောရင်တော်စုခေတုံးကရွေးကောက်ပွဲကော်မတီကညစ်ပလို့ဆိုပြီးတော့အာဏာသိမ်းတယ်အခုဒီကမ္ဘာရွေးကောက်ပွဲတော့မလုပ်သေးဘူးအခါတည်းအခုဘိုးစားရွေးကောက်ပွဲကော်မတီကပါတီတစ်ခုပဲသူတို့လူသသိန်းအာထောက်ခံတယ်တခြားပါတီတွေကျတော့မထောက်ခံဘူးတခြားကတည်းကလူတွေရော့ခိုင်းတယ်အာလူမရှိဘူးအမျိုးမျိုးညစ်ပတ်တဲ့နှီးတွေပေါ့ဗျာနော်ရွေးကောက်ပွဲကော်မတီအားလုံးလုပ်တယ်ဘာထူးလဲကွာဘိုးစားအဲ့တော်စုရဲ့ဟိုအရင်းနဲ့ဟိုမှာဘကြွေပြီးကြီးမြောင်လာတော့ပြောတယ်အားလုံးကဟိုဟာအကုန်လုံးကိုပါစေခြင်းနဲ့နိုင်ငံရေးပါတီပါပါညာဒါပေမဲ့ရွေးကောက်ပွဲလုပ်ကော်မတီကလုပ်တာတမျိုးနော်ဟိုလူကြီးပြောတယ်ဘာမဆိုင်သူတို့ကညစ်ပါတဲ့နည်းနဲ့ပါတီငယ်လေးတွေရောတခြားပါတီကြီးတွေရောသူကတကယ်နှိမ်ချတယ်နော်ဒီရှင်သေးပါတီတခုလိုပဲသူကဟိုဟာလုပ်မှာဆိုအဲ့ဒါညစ်ပါတဲ့နည်းတွေအဲ့တော့ဘာထူးလဲဂျော်ဒေါ်စုရဲ့ဟိုဟာရွေးကောက်ပွဲကော်မရှင်နဲ့ဒီကအခုလာမဲ့ရွေးကောက်ပွဲကော်မရှင်နဲ့ဘာမှမထူးဒီလိုမျိုးညှပ်ပတ်တဲ့နည်းနဲ့သွားပြီးစစ်မှန်တဲ့ဒီမိုကရေစီကမရနိုင်ဘူးနော်စစ်မှန်တဲ့ဒီမိုကရေစီကမရနိုင်ဘူးဒီမိုကရေစီဆိုတော့ကစနစ်မဟုတ်ဘူးဗျလူရဲ့ motive ဒီလူရဲ့ motive ကမှန်တယ်ဆိုလို့ရှိရင်ဒီဒီမိုကရေစီကအောင်မြင်တာပဲနော်ဗဇက်ကရဒီမိုကရေစီပြောနေတယ်တိုင်မဲ့ကမဖြစ်လာဘူးတိုင်းသားဒေသတွေမှာလည်းဒီလိုပဲအခုပြန်ကြည့်မယ်ဆိုလို့ရှိရင်ကျောင်းတိုင်းသားဒေသမှာလည်းလူသိုးတခိုးချပိုးတိုင်းသားခေါင်းဆောင်တွေအများကြီးတယ်နော်လူသိုးတခိုးတပိုးမနေ့ကလည်းမနေ့တနေ့ကလည်းတခါတည်းဟိုဟာဘာလဲပြောတာဘာလဲသမရတွေပါတော့ခေါ်တယ်တို့ကတို့ဒါပေမဲ့လှုပ်လိုက်တဲ့ဟာတွေကကော်တူးလေးဆိုပြီးတော့တခါတည်းကိုရှောက်ပြီးတော့ကင်ချင်းရှောက်တိုက်တပြတ်နော်အဲ့ဒါမျိုးတွေတွေ့ရတယ်ဘာကော်တူးလေးလဲကော်တူးလေးဆိုတာအဲ့ဒီကော်တူးလေးကိုစပြီးအကောင့်ထဲပေါ်ဖို့လောက်ဖို့ပြောတာကျွန်တော်ကိုယ်တိုင်ပြောနေ2008တည်းဘာလို့ကေနေအားလုံးပြန်လာပန်းစီနော်တရတောင်းနားလည်မှုယူအဲ့ဒါမျိုးတောင်းတောင်းချစ်ချစ်ခင်ခင်ကရင်ပြည်ရဲ့ကရင်တိုင်းပြည်ရဲ့အချိုးဒီလူမျိုးတွေထိမ့်သိမ့်ကာကွယ်မယ်အဲ့ဒါမျိုးတွေပေါ့ဗျာအခုအကြီးကမဟုတ်ဘူးကျွန်တော်ကကော်တူးလေးထောင်းမယ်ဆိုပြီးတော့ကျွန်တော်ကပြောလိုက်တာနဲ့တခါတဲ့အဲ့ဒီအခုလက်ရှိလူတွေကတခါတဲ့ကိုကော်တူးလေးကိုယူပြီးတော့သူတို့ကစားခြင်းလို့ကြားကစားတယ်နော်တော့တခြား KNL တို့ KNU တို့တခြားအဖွဲ့အစည်းတွေလည်းမတက်ဘူးနော်သူတို့လှုပ်ရှင်တာသူတို့လှုပ်နေတယ်ပြင်တစ်မျိုးသားလုံးပေါက်စီးနေရမယ်ပြင်တစ်မျိုးသားလုံးကတယောက်တယောက်ချစ်ချစ်ခင်ခင်အခုကဒီလိုမဟုတ်ဘူးတယောက်တည်းအာဏာရဖို့အတွက်တယောက်တည်းကြွားဖို့အတွက်တယောက်ပဲပတ်စံချမ်းသာဖို့အတွက်လှုပ်နေဆိုတော့ဘယ်လိုလုပ်ပြီးတော့ဒီကော်တူးလေးကစစ်မှန်တဲ့ကော်တူးလေးဖြစ်မလဲနော်ဘယ်ကိမလဲဟိုရွေးကောက်ပွဲမရှိဘူးဘယ်နိုင်ငံကြားကနေလာပြီးတော့ uniform တွေ word ဘာတွေ word တခါတဲ့အမလေးအစိုးရဖွဲ့ယူနေရတဲ့ကောင်တွေဒါပေမဲ့ကိုကရင်ဆိုပြီးတော့ကိုကူညီပေါ့လေလူတို့ကိုကူညီလေကွာအခုကလူတို့တွေကိုမကူညီဘဲနဲ့တခါတဲ့ဘာမဟုတ်တဲ့အဲ့ဒီ3-5ယောက်ကိုတခါတဲ့ကူညီပြီးတော့တခါတဲ့အဲ့ဒီကောင်တွေကကိုကရင်ချင်းချင်းတော့နော်အဲ့လိုဖြစ်နေတယ်ဆိုတော့ဘာကော်တူးလေးတွေကော်တူးလေးအတူရောင်းမရှိတယ်မနေ့တနေ့ကလည်းကြားတယ်အဲ့ဒီဟိုဟာတွေကနော်PDF တွေကြားထဲမှာလဲဟိုပါလဲတခါတဲ့ဟိုချစ်တူတို့နေရာသွားပြီးတော့ဒီဟိုစားပါလဲပတ်စံပေးမပေးကာစီနိုမိရှုမယ်အဲ့လိုပုံနေတာဟိုကဒေါ်လာ1,000ထုတ်ပေးရတယ်ဒါတွေကမဟုတ်တာလေအဲ့ပတ်စံရေးတွေကခင်ဗျားတို့ယူထားတာတွေက record ရှိတယ်ဒေါ်လာ1,000ဆိုတာနဲ့တာမဟုတ်ဘူးအဲ့ဒါနဲ့တခါစစ်ပြန်ပြီးတော့လောက်စစ်ပန်တီစစ်တိုက်ဟိုကတပြက်လက်တွေကတခိုးလူတာနဲ့အတူတူပဲပေါ့ဒါတွေကအားလုံးကအတူတူပဲအဲ့တော့တရောက်မှနော်မကောင်းဒါမလို့ကင်လူမျိုးတွေကတခါတဲ့ဟိုဘက်ကလည်းအနိုင်ကျင့်လို့ထွက်ပြေးကိုကင်ချင်းပြအနိုင်ကျင့်တော့တခါဒုက္ခရောက်ထွက်ပြေးဆိုတော့ဘာဖြစ်လဲအဖြေကဒုက္ခတွေပဲဖြစ်လာတခါဒုက္ခတွေဖြစ်လာတော့ဘိုးစားအဲ့ဒီလှုပ်တဲ့ကောင်တွေကဖန်တီးတဲ့ကောင်တွေကတောင်းချီဟိုလိုပြောကျွေးမလားမဟုတ်ဘူးနိုင်ငံကြီးမရှင်နရီတီတချို့လူတွေကကူညီလိုက်တောင်းပြီးတော့သူတို့ကမနေနိုင်တော့တနာတော့သွားကျွေးတယ်တနာတော့သွားကျွေးတော့ဘာဖြစ်လဲဆိုတော့အဲ့ဒီကောင်ကြီးကတခါတည်းအာသူတို့ကိုလာအားပေးတယ်ဆိုပြီးတော့တခါတည်းအဲ့ဒီအသုံးမကျဘူးဘလောက်ဟိုပြောလိုက်တာတော့မျိုးချစ်စိတ်ပြောလိုက်တာတော့ပမာလဲပပွားကလူအကောပတိပကောအကောတာကလူ
นาะคําเมมาละอนอสาก็เลยดําเมละปะปากลูอธิก่ออ่ะดําเมมาละปากลูอธิก่อเนี่ยตัวละที่ปกก่อบ่มอนกว่าถ้วยมอกินยาละจาตะได้จาจาตะได้จาคุยผิดตะคุยตะฉิ่งลงผิดเนี่ยเวดุขะเตซิมมาเนกางกองตะโลชิงอีดุขะเตโอยักกูยะเมไม่ผิดเสียอูมิมิโรบีดูมิมิโรจิมิมิโรเดต้าเอชีช่างมิมิโรเลาะအခုကမိမိတို့အေးဒေတာအေးအေးချမ်းတော့မအေးချမ်းတော့မကဘူးတခါလေလူဝထွက်ပြေးလူဝတေရဆိုတော့တကြဖြတ်စားတော့အဲ့ဒါတွေကအယူလောက်တယ်အာနာယူတယ်ယူလို့ရွက်ကပိုးကိုလုံမယ်ဆိုလို့ရှိရင်ခင်ဗျာလုံပါစိတ်ထားမှတ်နေခင်ဗျာပြောတဲ့ဂရီကိုခင်ဗျာထားပါရွက်ကပိုးလုံပေးလိုက်နော် UN တို့တကြ Human Rights အဖွဲ့အစည်းကိုလာပြအကဲခခိုင်းအရင်တော့ရှိတာပဲခင်ဗျာအကဲခခိုင်းလေခင်ဗျာအကဲခခိုင်းလို့တော့ဘယ်သူကသွားပြီးတော့ဒီကောင်ဒီကောက်ခါနဲ့ဟိုဟိုပါတီဥစ္စာတွေကိုတော့ပြစ်ရဲပါလေပြစ်တဲ့ကျတော့ terrorist ပေါ့ကဘာအချိန်ညာတော့မှာပေါ့လာပြီးတော့ပြစ်တဲ့လူတွေသတ်တဲ့လူတွေရွေးကောက်ပွဲလုပ်နေတဲ့အချိန်မှာအဲ့လိုလုပ်တဲ့ကောင်တွေကတော့သွားပြီပေါ့ဘိုးတော်လုံးကြုံနေတဲ့ UN တို့အကြ Human Rights အဖွဲ့အစည်းတွေလာပြီးတော့ကြီးစုပေးမယ်လာပြီးတော့ဟိုလုပ်ပေးမယ်ဒါပေမဲ့ဒီကနေ့အထိဒီမင်းအောင်လိုင်းအစိုးရအနေနဲ့ကြီးစုပေးမယ်လုပ်မယ်ဘယ်အောင်မယုံတရားမှလည်းဟိုပိုတော့ဆိုးမယ်တကြဖြတ်ကြအောင်မယ်ဒါမဲ့နိုင်ငံတကာရဲ့ဟိုပေါ့ဥစ္စာနဲ့မြင့်အောင်မှာသလိုရှိလို့ရှိနေဘယ်တိုင်းသားဘယ်ဘယ်ပီဒီအက်ဘယ်သူကတော့လုပ်မလဲဘယ်သူကပုတ်ပေါက်ရဲလဲဖောက်ရဲကောင်ဖောက်လေမင်းတခါတော့ကပရာဇွေကောင်တင်သွားတယ်အဲ့ဒီကောင်ကြီးဒါလေးကိုမှမလုပ်နိုင်ဘူးဆိုတော့ကျွန်တော်စဉ်းစားတယ်ဟိုးဟိုးရတာရေကောက်ပွဲဘာမှပြရရေကောက်ပွဲလဲရှိပါတော့မလားမရှိတော့ဘူးသင်ရှိရတာသူပုံနဲ့ဆိုဘာလို့စူပူမှုအကြောင်းပြပြီးတော့ကျွန်တော်အာနာဆက်ပြီးတော့နေရမယ်ကျွန်တော်ဝါလို့အမယ်အဲမင်းနေရတာမပြောကမင်းလူပါထပြေးရတယ်မင်းတို့လူတွေပါသေးနေဆိုတော့မဟုတ်သေးဘူးကွာသူကအဲလွဲဟိုးလွဲနေတယ်ဒါတွေကမလောက်ပါနဲ့တော့လူကအသက်တာခဏပဲနေရတာဘယ်နဲ့ပြတပက်ကိုသေးမလားကိုမသိဘူးဒါပေမဲ့မသေးခင်မှာအကောင်းဆုံးလုပ်လေကွာတိုင်းပြည်အတွက်လူမျိုးအတွက်လူမှုအတွက်နော်ဆင်းသားတွေအတွက်လုပ်ပါအခုကဘုရားသခင်ကခင်ဗျားတို့ကိုအချိန်ဖေးရတယ်နော်ခင်ဗျားတို့ဒီအချိန်မှမှမလေးစားဘဲနဲ့ခင်ဗျားတို့လုပ်ချင်လို့ခင်ဗျားတို့တတ်မဲ့တဲ့ဟာမျိုးတွေခင်ဗျားတို့လုံးမယ်ဆိုလို့ရှိလို့ရှိရင်တော့ခင်ဗျားတို့လမ်းဆုံးပြီဘုရားတော့ခင်ဗျားတို့ရိုက်မှာချင်းပြောရင်ခင်ဗျားတို့ရဲ့အချိန်ကနီးလာပြီနောက်တစ်ခုကလည်းတိုင်းရင်းသားတိုင်းရင်းသားတွေကခင်ဗျားငတုံးနေမဟုတ်ဘူးဗျနော်တိုင်းရင်းသားခေါင်းဆောင်တွေကငတုံးမဟုတ်ဘူးခင်ဗျားတို့တက်ပညာတတ်တယ်ရှင်းပြောဗျာနော်ခင်ဗျားတို့တက်အများကြီးပညာတတ်တယ်အခုတိုင်းရင်းသားခေါင်းဆောင်တွေကဒါပေမဲ့တိုင်းရင်းသားခေါင်းဆောင်ကရိုးတယ်ခင်ဗျားတို့ဟိုလိုပဲဆိုသူတို့ကโอเคပဲခင်ဗျားတို့ကစ်စစ်မှနဲ့အရာလို့ပဲဆိုရှင်းတော့ဒီတော်သူမပြေကွယ်ဘူးသူတို့ကခင်ဗျားတို့အပိတ်ဘယ်ခင်ဗျားတို့ကငါကဗမာကြီးဝါရနော်ငါမအစိုးရဘာတက်လိုက်ဘာတက်လိုက်အပွင့်တက်လိုက်တဲ့ကိုကိုဘာကြီးညာကြီးလှုပ်ပြီးတော့ဘာမှမဟုတ်ငတော့ငတော့မဲဗျရှင်းပြောရင်နော်ခင်ဗျားလှုပ်လိုက်တာလည်းအလုံးကချော်တာပဲအလုံးကတလွဲစောက်ကလွဲတွေဖြစ်ကုန်တာပဲအဲ့ဒီမှာဒုက္ခရောက်တယ်အခုလူလူတွေလည်းတမြိုက်ဒုက္ခရောက်တယ်ဇီဝရေးလမ်းနေရာလည်းမဖွင့်ပြဘူးဗျဇီဝရေးလမ်းဖွင့်ရမယ်တိုင်းတူပြည်သားတွေအတွက်လုံနိုင်ကန်နေတဲ့ဟာကိုခင်ဗျားတို့အပိတ်ရမယ်အခုကဒါမပြောနဲ့ကျွန်တော်သွားပြီးတော့ညီရင်းကိုဘယ်လိုလုပ်မလဲသွားပြောမှာကျွန်တော်တေခံလို့ပြက်စိတ်နေတယ်သွားပြီးတော့ငါ့ဘာမဟုတ်ဘူးဘယ်လို mindset တွေလဲဒါတွေကခင်ဗျားတို့ရဲ့ mindset ကကိုကသွားပြီးတော့အကြံဉာဏ်ပေးမယ်ညီရင်းကိုဘယ်လိုလုပ်မလဲဘယ်လိုပါညာပါညာကိုကပြောပြတယ်အာနောက်ထပ်အဖွဲ့အစည်းပတ်တယ်တခါလဲနောက်ထပ်လက်နဲ့ကင်လက်နဲ့ကင်ကခင်ဗျားပြောနေရှိထားပြီးသားလက်နဲ့တွေကဒါပေမဲ့ဒီလက်နဲ့ကင်နဲ့ဒီအဖွဲ့တွေကိုဘယ်လိုလုပ်ပြီးလမ်းမှန်ကိုတဲ့ပေးမလဲလမ်းမှန်ကိုသွားမယ်ဆိုတာကိုပြောပြနေတာအဲ့ဒါကိုသွားပြီးတော့တခါလဲအာနောက်ထပ်အဖွဲ့အစည်းပါညာနို့တော့ကေညွာဘာဖြစ်တယ်ကြာကေညွာခင်ဗျားတို့ကူပြန်စောနေပြီလေပြန်စောနေပြီအခြားဘွေလည်းစောပါပဲအဲတော့ဓာမျိုးတွေကိုခင်ဗျားတို့ကဟိုမဟုတ်ပဲနဲ့ဂျုံတင်းကြောင်းတင်းတမျိုးဆိုတော့ဟိုသူတို့နဲ့သွားစကားပြောရင် different language ပြောတယ်လို့ဖြစ်နေအဲတော့ဒီလိုအတွေးခေါ်တယ်နဲ့ဘယ်လိုငင်းချင်းလုပ်မလဲနောက်ဆိုလဲကျွန်တော်မသွားတော့ပါဘူးဓာမျိုးတွေကခေါ်လည်းမသွားဘူးသွားလည်းမသွားဘူးသွားစရာလည်းမလိုတော့ဘူးຢ່າတော့နောက်ဆုံးပဲအဲတော့လူကအတိတ်ကဘာမှဆိုလောက်တဲ့ကမှစိတ်ထမှန်ဖို့ရည်ကြီးတယ်ဘာမစိုးလုတ်တဲ့ကမှအမြင်ကျယ်ပြီးတော့တခါအဖက်ဖက်ကတွေးပြီးတွေးပေါ်လုတ်ပြီးတော့မှအကောင်းဆုံးကိုရွေးချယ်ပြီးတော့လုတ်ဖို့ကလုတ်တမယ်အခုကမလုတ်တဘူးလေကွာသွားပြောတော့မှကိုယ်ယုံတင်ကြောင်ထင်တဲ့ဒါတွေကဒီနေ့အကုန်လုံးကပေါ်ချတော့မှဒီများတွေကဒီကနေ့ပြုတ်ပြင်မလားကိုယ်ရှော့ချပြီးတော့မှန်အောင်လုတ်မလားဒါမှမဟုတ်ကိုယ်ထင်ရကိုယ်ဆိုင်ရငွေမဲ့ပတ်သက်မဲ့မျိုးလုံးတွေပေးပြီးတော့တခါလဲကြွရွပြီးတော့လုတ်ချင်တာကိုလုတ်မလားနော်ဟိုဘက်ကလည်းဒီလိုပဲဗမာစစ်တပ်ဘက်ကလည်းအားကျွန်တော်တို့ညီညာရင်းလာပါကျွန်တော်မူပေါင်းနဲ့မှစကားပြောမယ်ကျွန်တော်တို့စစ်ပဒအောင်ပါပဲဘယ်သူမှအဲ့လိုကောင်မျိုးတွေအောက်ကိုဘယ်သူမှမသွားဘူးဒီကနေ့ဗမာပြည်ပြစ်တာပါလေမြန်မာကြီးဝါဒကြောင့်
ချင်းချင်းပြောရင် Burmanization တော့ပြက်တာတော်စုလည်းဒီလိုလည်းလုပ်သွားတာ Burmanization နော်ဒါဒီစစ်အစိုးရလက်ထက်မှာလည်း Burmanization ဘလို့လဲကွာနောက်ပြီးရွေးကောက်ပွဲမလုပ်ဘူးလားနော်ရွေးကောက်ပွဲကော်မရှင်ကလည်းညစ်ပတ်သူညစ်ပတ်တာပဲဆိုတော့ဘာထူးတယ်ဒီဥစ္စာတွေကဘာမှစစ်မှန်တဲ့ပြောင်းလဲမှုတွေမရှိကြဘူးလူတွေရဲ့အုပ်ချုပ်သူတွေရဲ့လူတွေရဲ့စိတ်ထားမမှန်လို့ဒီကနေ့ဒီပြဿနာတွေကပိုကြီးကြီးကြီးတော့ဘာမှပြောကွဲမယ်တိုင်းသားတွေလည်းမနေတော့လက်မြောက်ပြီမလို့ရှင်တော့ဥစ္စာမျိုးတွေကုန်ပြီကန်းကုန်ပြီတော့တိုင်းသားလည်းအတွက်နဲ့သူရက်တီရက်တီလာတော့နော်အခုခင်ဗျားတို့အခုကတက်ဟိုဥစ္စာအဲမကြိုက်သိခင်ကကျွန်တော်ကြားတယ်ခင်ဗျားတို့အိန္ဒိယမှာသွားတယ်အိုမာနိုင်ငံရေးဘူကြီးတရုတ်ဘူကြီးလွတ်တယ်ထိုင်းလာတယ်ဘာညာခင်ဗျားတို့လုံနေကြတယ်အဲ့ဒီလူတွေသွားပြအခုကြီးတောင်းပြီးဒီတိုင်းသားကိုခေါ်ပေးပါစကားပြောမယ်ပါမြဘယ်သူမှမလာဘူးဗျာရှင်းပြောရင်မလာဘူးဘာလို့ခင်ဗျားတို့စိတ်ထားဝမမှန်ဘူးခင်ဗျားတို့စိတ်ထားမှန်မယ်ဆိုလို့ချင်းတိုင်းသားတွေပြေးလာတယ်ခင်ဗျားတို့စီအခုစိတ်ထားမမှန်လို့အဲ့လိုတွေဖြစ်နေတာဘယ်တိုင်းသားမှမယုံတော့ဘူးခင်ဗျားတို့အနေနဲ့ကြောင်းလဲတင်တာဟို approach လုပ်ရှင်းတာဘယ်လိုလဲတော့ပြောလို့အမလေးဖို့ရမရသွေးကောင်လို့သစ်ချနေသော်မဟုတ်ဘူးဗျအဲ့တော့မလောက်တာမကင်တက်တဲ့အရာတွေကြောင့်ဒီလိုဖြစ်နေတာခင်ဗျားတို့ဘုရားသခင်ကအချိန်ပေးတာနော်ဒီအချိန်ကုန်သွားရင်တော့ဒီမှာပြီးတော့ဒုက္ခရောက်ပြီဒါပေမဲ့ဒီတစ်ခါတော့တိုင်းသားတွေဥဆောင်ရမယ်ခင်ဗျားဗမာဆိုတဲ့ဟာမျိုးကမရှိတော့ဘူးဒီလိုမျိုးလည်းကျွန်တော်မဖြစ်ချင်ဘူးဗမာလည်းတိုင်းသားပဲအားလုံးကတိုင်းသားဓာတ်တူပဲနော်အားလုံးဝိုင်းပြီးတော့ကိုညီကိုဟိုဟာလှုပ်ဖြည့်ရှင်းနိုင်တဲ့ဥစ္စာမဖြည့်ရှင်းမနဲ့ပေတေယုကလာဟိုဘာညာသွားအကုန်မရဘူးပြထိုင်းသွားအကုန်မရဘူးဒီတိုင်းတိုင်းတော့နားထောင်မှလည်းမဟုတ်ဘူးကျွန်တော်ပြောရတယ်ခင်ဗျာနိုင်ငံသားရေးဝန်ကြီးလို့ဘလို့ပဲဘလို့ပဲသွားဘလို့ပဲလို့ကမလာဘူးဒါကျွန်တော်စည်ရင်းပြောပြတာပါခင်ဗျားတို့ခင်ဗျားမယုံကြည်နေလေသွားလေတေယုကခေါ်တွေ့မယ်အားခင်ဗျားတို့ကြည်ရင်းကြီးခင်ဗျားတို့ခင်ဗျားတို့လို့အာတေယုကတော့ဒါတေယုကတော့ပြောမယ်ညီငယ်ကြီးဆိုပြောရင်ထိုင်းလိုက်တယ်လို့ပဲအရင်တော့ကျွန်တော်ကိုယ်တိုင်တွေ့ချုံရတယ်ကျွန်တော်တို့လာပြောတယ်ဘိုလ်ချုပ်ကြီးမြတ်လက်ထဲတော့ကကောင်းတဲ့တိုင်းသားကောင်းဆောင်တွေအများကြီးတဲ့တိုင်းသားလူတို့တွေရှိတယ်နော်ဒါပေမဲ့လောက်တာတွေကမှားနေတာကိုကျွန်တော်ပြောနေတာခင်ဗျားတို့မဟုတ်လို့ပြောတာလည်းမဟုတ်ဘူးခဲမှားတော့ဘယ်ပြပြုတ်ပြီပြောတာတိုင်းသားဘက်ကလည်းပြုတ်ပြီလို့ဟိုဘက်ကလည်းပြုတ်ပြင်ခင်ဗျားပြုတ်ပြင်ကျွန်တော်တို့ပြုတ်ပြင်မကောင်းလားတိုင်းပြည်မကောင်းလားငြိမ်းချမ်းမရဘူးလားအေးစိလူတို့တွေစိတ်မချမ်းသာဘူးလားအခုကနှစ်ပတ်သလုံးကမပြုတ်ပြင်ကြဘူးအကောင်လုံးတကိုးကြဘိုးတွေဓမြတွေဆိုတော့ဘယ်လိုလုပ်ပြီးတော့ဟိုကဖြစ်တော့မလဲဒါကိုကျွန်တော်ပြောနေတာသေမဲ့မကြငယ်ကောင်းနေမဟုတ်တာလို့လည်းကောင်းတယ်ဘုရားသခင်ကတော့ရိုက်ပါပဲဒီအချိန်မှာတော့အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေ